ba thong bwa ti do thao lo di yo mugniyo shai du ra la ni imana di tan kwa francis sa taw sa tan no bu mo wi da lu gan khu khlo mo yo chris sa bong sa ba di la pha no ta kha na sa ka sa gai ka ao na me sa sa song ti song ka kai cha na me sa la pha di yo ao pa dan cha christmas as a pan na ne ba a gai a chao no lo christmas khain kha sa tho bu yo kripu di a yain daw mo mwe gi taro lan mo di bo mwe gi sa an hwin an sa zu lan mo mwe gi pho da bo di mwe gi kripu di ao lan a a ga ga no phu lu chan na christmas tain thait di kri ao plai alan di a wi da no lo sa phu lu chan na sakhi sala la pha di yo phu da sait di de pa sha a khu di a ta ki bo မကိုက်ထိုင်ဤဝိဒာစမုလာတောက်ဝီတခြားဒီနော်လောပါနော့လိုက်ဆွာဘူခိန်ခါဆထော့ယောငန်ကူထဲပေရနော်မန္တာကောင်းဆန်ယာကိုဗစ်ဆဆာနော်ကမင်းထီကလလနနော်လူအထီကံမစဒက်စရာကိုက်ထောင်းဝိဒာကမင်းအကြောင်းဆလဖာဒီယောကောက်ဖလာထက်အခေကထောင်းဝီမစိတ်လိုက်ပလက်တီယာဘာအကြောင်းခုလိုထနာခရစ်မတ်စခီစလာခရစ်အောက်ဖရိုင်အလန့်လဖာဒီယောไกทังวีสยุลละอสนัยตะชะดีหนอลอลานาคริสต์มาสมุลาตากวีละพาดียอปะสมุลาตากวีกะไกทันละเมยหลออกั่นละม่วยบาจาปะกะบาอังคะซองมองทันในคริออฟไลอะข่าวเปียวยั่วยั่วลีอะจองยัวอะสะไอสกวีหนอบูกะซาคริเนพลาวทันนะอีบาดูปะเวดีนันซีปะกะบาเนพลาวทันในอีคริอะสะไอสกวีออลือกังคูบูดีออกอะจองစတတ်ထုအပရအစလာဖန်ယောတခါနာစကားစကိုင်းနမင်းနောမလန်ဖိတ်ခွေစဖန်ယောလနစ်မအကြောင်းစဖန်ယောပကဘာဒုဖန်ထံလပတာခိဖဒေရင်ဒောင်းဒီဘပါအလုစဖန်ယောဒီအဝအကြောင်းအနောမယွာနောကအောင်ထန်တိုင်းပစုတ်ပကလာလပလန်းတို့အကြောင်းတန်ဖွာဖရန်စစ်အစတောင်းစတန်အဝိဒာဘူယောဒနောလောစမလာမပန်ခရစ်အောက်ပလိုင်းမှုဒီယိုဘဂဗာအောက်ကီထဆတ်ထေတထတလူကစားခရစ်နောမွက်ဝေပစကူစခန်းပစတဝီတာထိုဘခိုင်ပဘဒေဖီအီဘာဆရှူစဘာအကြောင်းနော်လောဆတ်ခုံတန်လဖာဒီယိုဘကအန်နစ်ချန်ကနစ်အကန်နောဘဂဗာအောက်လူဆဆန်လန်တဆန်လန်တဘဆတ်ရှန်ဘလူဝီဒာအကြောင်းကိုဗစ်ဆဆာဘာကနေဘယိုခရစ်အောက်ပလိုင်းမှုနီအစမလာမဖန်တော်လူစဘာဂါလူဒါဒင်စနဆဆန်ဒီအကလာပပမာလာမဖန်တော်မောင်ခေါင်းဝေတာဘူးပရှာမဆလအောင်ပါနန်ကခရစ်ကစားဘူးတို့လိုအကြောင်းဘာထွေလူခရစ်အောက်ပလိုင်းမှုနီစမလာမဖန်အကန်တန်ဖွာဖရန်စစ်အစတောင်းစတန်စပီဂိုင်ဖီဘာအဝီဘူးရောတို့နော်လုံးပစူးနိုင်ခရစ်ဘူးဒီအကန်အောက်ခိုယူလာခရစ်အောက်ပလိုင်းမှုနီအခိန်တော်မောင်ခေါင်းဝီတာဘူးပအိုင်ထုတ်ပရှားလကကဲ့အောက်ကွေလူပအောက်ကြပအောက်ခိုယူလာလူစတော်ဝီတာချိုဘနော်တာဂိုင်းကိုင်ထန်ဘူးရောတော့နော်မွေဝီကဆာယွာတဲ့ဘာပအောက်ဘုတ်ဘုတ်ထိတ်ထိတ်အကြောင်းနော်လောဤပအောက်ဘုတ်ထိတ်လူယွာနော်စမုလာတောက်ဝီကအာချံဝီလူပအောက်ကောင်းဤပအောက်ရိုင်လူယွာနော်ဘူးစမုဆရှူစီကရင်ထံဝီလူဘာအကြောင်းနော်လောခရစ်ဘူဒီအစတမနော်ပကဘာအောက်ကီထကစားခရီလပကလာဘာမာစမုဆရှူအတော်ပကနစ်မာအကြောင်းဤပောက်ကီထတိုင်းပတလအကလာအလန်ပဝေဒါဘာဒီယောအရိဒူထလန့်ဆွာဘူးပခရစ်ဘူဒီအစတမယောလတော်မာအကြောင်းကစားခရီဂိုင်လာလရန်ခူယောနောပရှားဒီအစတမအခောက်ပြောက်ကလဝေးချံအကန်ဂိုင်ဖီဤစပန်မွေဝေဒါအကြောင်းမွေးစနောခရစ်မတ်စလာဖန်ယောတခါတာစကအောက်ပဒန်းထာနာမေလန်ဖိတ်လနစ်ပါအကြောင်းတန်ဝါဖရန်စစ်အစတောင်စတန်အဝေဘူးယောသူအကန်ဂျရာလန်ဖီတီယာအီဘာနဒီဘူးယောသူတော်လုံးအိုက်ကွေးပါထောင်းဝိုက်တီတို့ထောင်းအလုတ်လေခရစ်မတ်အစဖန်မေယောမွဲ့နဒီနစ်ထံပါစမုတ်ဆရှူအတော်ကိုဒီကိုကလာရှိနေ